ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျောင်းနှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ဓမ္မရဇဝင်ပထမဆုံးအခန်းကြီး16အပိုင်ငယ်၁တပန်ထာဝရဘုရားကရှောလူကိုဣသရေလရှင်ဘင်ရာမှငါပယ်သောကြောင့်သင်သည်အပေမြကာလပတ်လုံးစိတ်မသာညှိတွားလျက်နေလိမ့်မည်နီသင်၏ဘူးကိုစီနှင့်ပြည့်စေတော်ဗလိမျိုးသားရေရှဲရှိရာသို့ငါစီလွမည်သူ၏သားတို့တွင်ငါအဖို့ရှင်ဘင်တပားကိုငါပြင်ဆင်ပြီဟုရှမွေလအားမိန့်တော်မူ၏ကျောင်းဒီနိုကဘတော်မှာတော့ပရောဖက်ကြီးရှမွေလရဲ့စိတ်မသာညှိတွားခြင်းအကြောင်းကိုတွေ့ရပါတယ်ပရောဖက်ကြီးရှမွေလကဖခင်အင်မတန်မှာအသုံးပြုတဲ့ပရောဖက်ကြီးဖြစ်ပါတယ်အသက်ငယ်ရွယ်စဉ်အချိန်မှပင်လင်သူ့ရဲ့မိခင်ဟာနာကပရောဖက်ကြီးအေလိရှိတဲ့ဗိမာန်တော်ကိုတွားရောက်ပြီးတော့ပို့ဆောင်ထားတယ်သူရဲ့တက်တာထဲမှာအသက်ငယ်ငယ်လေးတဲကနေဖရာအမှုတော်ထဲမှာပါဝင်တဲ့သူဖြစ်ပါတယ်။ငယ်ရွယ်စဉ်အချိန်မှာပင်လင်ဖရာအတန်ကိုကြားရတယ်လို့တမန်ကျမ်းစာထဲမှာတွေ့ရပါတယ်။ဒါကြောင့်မို့သူရဲ့အသက်တာထဲမှာဖရာနဲ့နီးကပ်စွာအသက်ရှင်ပြီးတော့ဖရာသခင်ရဲ့ကြီးမားတဲ့နမိတ်လက္ခဏာတွေနဲ့ဖရာရဲ့အသုံးပြုခြင်းကိုခံရတဲ့ပရောဖက်ကြီးဖြစ်ပါတယ်။ဣသရေလလူမျိုးတွေရဲ့ပထမအဦးဆုံးရှင်ဘင်ဖြစ်တဲ့ရှောလူကိုဗိသိက်ပေးခဲ့တဲ့သူဖြစ်ပါတယ်။တို့ရတွင်ရှောလူကဖရာသခင်စကားကိုနားမထောင်ဘူး။ဖယားသခင်နှုတ်ကပတ်တော်စကားအတန်တိုင်းအသက်မရှင်ဘူးသူရဲ့စိတ်တဘောတိုင်းအသက်ရှင်တဲ့ခါမှာရှောလူကိုဖယားသခင်ကဣသရေလရှင်ပင်ရာကနေပယ်လိုက်တယ်အဲဒီလိုရှောလူကိုဣသရေလရှင်ပင်ရာကနေပယ်လိုက်တဲ့အတွက်ကြောင့်ရှမွေလကစိတ်မသာညှိတွားပြီးတော့သူ့ရဲ့တက်တာထဲမှာမစားနိုင်မအိပ်နိုင်ဘာလုံးမှမလုပ်နိုင်ပဲနဲ့ဖြစ်နေပါတယ်ဒါကိုဖယားသခင်ကပရောဖက်ကြီးကိုဆုံးမပါတယ်ရှမွေလမင်းရဲ့တက်တာထဲမှာရှောလူကိုငါဘယင်ရာနေပယ်လိုက်တဲ့အတွက်ကြောင့်ဘေကာလပတ်လုံးမင်းကဒီလိုပဲစိတ်မသာညှိတွားပြီးတော့နေမှလဲအခုမင်းရဲ့ဘူးကိုစီနဲ့ဖြည့်လိုက်ပါဗလင်မျိုးသားရေရှဲရှိရသူသွားပါအဲ့ဒီရေရှဲရဲ့သားတွေတဲကနေပြီးတော့တယောက်ကိုရှင်ပင်ရဖြစ်ငါပြင်ဆင်ထားပြီအဲ့ဒီလူကိုပိတ်သိပ်ပေးပါလို့ရှမွေလကိုစီခိုင်းခဲ့ပါတယ်ဒီနောက်ကဘတော်ကိုကြည့်တဲ့အခါမှာရှမွေလရဲ့အသက်တာထဲမှာရှောလူကိုဖျားသခင်ကရှင်ပင်ရကနေပယ်လိုက်တဲ့အတွက်ကြောင့်သူ့ရဲ့တပည့်ဖြစ်တဲ့သူအရင်ဦးဆုံးပိတ်သိပေးရတဲ့သူဖြစ်တဲ့အတွက်ကြောင့်သူကစိတ်မသာညှိတွားပြီးတော့ရှိနေပါတယ်။အဲ့ဒီခံစားချက်ကြောင့်အဲ့ဒီခံစားချက်ကိုရှည်တန်းတင်တဲ့အခါမှာဖယားအမှုတော်မှာသူဘာမှမလုပ်နိုင်တော့ဘူး။သူရဲ့တက်တာထဲမှာအဲ့ဒီလိုပဲတနေ့လာလဲစိတ်မသာညှိတွားခြင်းနဲ့ပဲအသက်ရှင်နေရပါတယ်။ဒါကြောင့်မို့ချစ်တော်ညီတော်စီတိုင်းကျွန်တော်ဘုရားတက်တာထဲမှာလဲကိုယ့်ရဲ့စိတ်ခံစားမှုကိုရှည်တန်းတင်တဲ့အခါမှာဖယားသခင်ရဲ့အမှုတော်ထဲမှာမပါဝင်နိုင်တော့ဘူး။ဖယားသခင်အလိုတော်ရှိတဲ့အရာကိုမလုပ်နိုင်တော့ဘူး။ဖယားသခင်နှစ်သက်တဲ့အရာကိုကျွန်တော်ကလှုပ်ဆောင်ဖို့ရန်အတွက်ရက်တန်နေတတ်ပါတယ်ပရောဖက်ကြီးရှမွေလရဲ့အသက်တာထဲမှာလည်းစိတ်ခံစားချက်ကိုရှည်တန်းတင်တဲ့အခါမှာစိတ်မသာညှိတွားခြင်းနဲ့ပဲသူ့ရဲ့နေ့ရက်တိုင်းကိုဖျက်ဆီးနေခဲ့ရပါတယ်ဒါကြောင့်ဖယားသခင်ကမင်းဘလောက်ထိစိတ်မသာညှိတွားပြီးတော့ရှိနေမှာလဲအခုမင်းရဲ့ဘူးကိုစီနဲ့ဖြည့်လိုက်ပါအတိတ်ဘယ်ကတော့သင်ရဲ့အသက်တာကိုတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်စေပါသင်ရဲ့အသက်တာကိုအသစ်ပြင်ဆင်လိုက်ပါဗလိမျိုးသားရေရှဲရှိအောင်တွားပြီးတော့အဲ့ဒီလူရဲ့သားလေးတွေကနေပြီးတော့တယောက်ကိုပိတ်သိပ်ပေးပါလို့ရှမွေလာကိုစီခိုင်းခဲ့ပါတယ်။ပရောဖက်ကြီးရှမွေလာကိုဖယားသခင်ကနောက်ထပ်အမှုအသစ်ဖယားသခင်အမှုတော်လုပ်ငန်းအသစ်ကိုပြန်ပြီးတော့စီခိုင်းခဲ့တယ်။နောက်ထပ်ဘယင်အသစ်ကိုပိတ်သိပ်ပေးဖို့အတွက်ဖယားသခင်ကစီခိုင်းခဲ့ပါတယ်။ဒါကြောင့်ချစ်တော်ညီမစီတိုင်းကျွန်တော်ဘုရားတက်တာထဲမှာသင်ကဖယားအတန်နဲ့သွားမလားမိမိရဲ့စိတ်ခံစားချက်နဲ့သွားမလား။သင်ရဲ့စိတ်ခံစားချက်ကိုသင်ဟာရှည်တန်းတင်မယ်ဆိုရင်လောကကြီးမှာဖြစ်ပျက်နေတဲ့အရာတွေပြဿနာတွေအခက်အခဲတွေဒုက္ခဆင်းရဲခြင်းတွေကိုသင်ကြည့်ပြီးတော့သင်ကစိတ်တက်ကြနေမှာဖြစ်ပါတယ်။သင်ကစိတ်ပျက်နေမှာဖြစ်ပါတယ်။တို့ရတွင်သင်ကလောကမှာတွေ့ကြုံရတဲ့အခက်အခဲပြဿနာတွေကြောင့်ဒုက္ခဆင်းရဲခြင်းတွေကြောင့်ဖြစ်ပေါ်လာတဲ့စိတ်ခံစားမှုကိုရှည်တမ်းမတင်ပဲဦးစားမပေးပဲနဲ့ဘုရားရဲ့အသံကိုပဲဦးစားပေးအသက်ရှင်မယ်ဆိုရင်တော့ဘုရားသခင်အသုံးပြုခြင်းဘုရားသခင်လမ်းပြခြင်းတွေကိုသင်ကခံစားမှာဖြစ်ပါတယ်။ကျွန်တော်တို့မှာကျမ်းစာထဲမှာရှမွေလကြီးပိတ်သိပ်ပေးတဲ့ရှင်ဘင်နှစ်ပါးရဲ့အသက်တာထဲမှာပထမရှင်ဘင်ဖြစ်တဲ့ရှောလူကဖယားအသံတိုင်းအသက်မရှင်ပါဘူးသူ့ရဲ့စိတ်ခံစားချက်ကိုဦးစားပေးပြီးတော့ရှေ့တန်းတင်ပြီးတော့အသက်ရှင်ပါတယ်အာမလတ်လူမျိုးတွေကိုဖယားသခင်ကရှင်းရှင်းဖြည့်ဆည်းပါလို့ပြောတဲ့အခါမှာရှောလူကရှင်းရှင်းမဖြည့်ဆည်းခဲ့ဘူးသူ့ရဲ့စိတ်ခံစားချက်ကိုသူကရှေ့တန်းတင်လိုက်တယ်ဖယားသခင်ကရစ်ဘူးဆိုတာကြိုက်တယ်လူတွေကလည်းတိုးတွေနွားတွေကိုယူဆောင်လာခြင်းနဲ့စိတ်ရှိတယ်ဒါကြောင့်မို့ရှောလူကအဲ့ဒီစိတ်ခံစားမှုတွေလူတွေကိုကြည့်ပြီးတော့သူ့ရဲ့စိတ်ခံစားမှုတိုင်းသူကလှုပ်ဆောင်ပြီးတော့ဖယားသခင်ပြောတယ်ဖယားရဲ့နှုတ်ကပတ်တော်စကားအသံဖြစ်တဲ့ရှင်းရှင်းဖြည့်ဆည်းပါဆိုတဲ့အရာကိုသူကလွန်ကျူးပြီးတော့ဖယားစကားအသံကိုနားမထောင်ခဲ့ဘူးသူလှုပ်ချင်တာကိုလှုပ်ခဲ့တယ်
အဲ့ဒီအတွက်ကြောင့်ဘုရားသခင်ကရှောလူကိုဣသရေလရှင်ပင်ရာကနေပယ်လိုက်တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။နောက်ထပ်ရှမွေလပိသိက်ပေးခဲ့တဲ့ဒါဝိဒ်ကတော့ဘုရားရဲ့အသံတိုင်းလှုပ်ဆောင်ပါတယ်။ဒါဝိဒ်ရဲ့အသက်တာထဲမှာလည်းအကြီးကျယ်စိတ်ထုတ်ခါရောက်တဲ့အချိန်ရှိခဲ့ပူပါတယ်။အဲ့ဒါကတော့ရှောလူရှင်းရှင်းမဖြစ်ရှိခဲ့တဲ့အာမလက်လူမျိုးအကျွမ်းကြံတွေကဒါဝိဒ်နေတဲ့ဇီကလတ်မျိုးကိုတွားရောက်ပြီးတော့တိုက်ခိုက်ခဲ့တယ်။ဒါဝိဒ်ဖိလိတိတမ်းပြည်မှာတဲခိုတဲ့ခါမှာသူအပိုင်စားရတဲ့ဇီကလတ်မျိုးကိုအဲ့ဒီအာမလက်လူမျိုးတွေကတိုက်ခိုက်ပြီးတော့သူ့ရဲ့မယားတွေ၊သားသမီးတွေ၊တိုးတွေ၊နွားတွေ၊သူ့ရဲ့နောက်လိုက်တွေရဲ့မယားတွေ၊ကလေးတွေအားလုံးကိုသိမ့်ပိုက်သွားတယ်။ဒါဝိဒ်ကအဲ့ဒီအချိန်မှာအင်မတန်မှစိတ်ညှိုးငယ်နေတဲ့အချိန်ဖြစ်တယ်။သူ့ရဲ့နောက်လိုက်တွေကလည်းသူ့ကိုအင်မတန်မှဒေါသထွက်ပြီးတော့သူ့ကိုကြောက်ခဲနဲ့ပြစ်ဖို့တောင်ကြံရွယ်ထားတဲ့အချိန်ဖြစ်ပါတယ်။အဲ့ဒီအချိန်မှာဒါဝိဒ်ကဖျားသခင်ကိုကူးစားတယ်။ဖျားရဲ့အသံကိုစောင့်မျှော်နေတယ်။ဖယားသခင်ကျွန်တော်ဘာလုပ်ရမလဲချက်ချင်းလိုက်ရမလားနောက်မှလိုက်ရမလားဒီအောင်ကြည့်ချင်းအဖြစ်ဒါဝိဒ်ကဖယားရဲ့အသံကိုဦးစားပေးတယ်ဖယားသခင်ကိုရှေ့တန်းတင်ထားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်တွွန်တွွန်လူဆိုရင်ကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့မယားတွေကိုယ့်ရဲ့ပစ္စည်းဥစ္စာတွေပာသွားပြီဆိုရင်ချက်ချင်းလိုက်ပြီးတော့တိုက်ခိုက်သိမ်းပိုက်မှာပဲဖြစ်ပါတယ်တို့ရတွင်ဒါဝိဒ်ကဖယားအသံကိုအရင်ဆုံးရှာဖွေတယ်ဖယားသခင်ကချက်ချင်းလိုက်ဆိုရင်လိုက်မယ်ဖယားသခင်ကချက်ချင်းမလိုက်နဲ့စောင့်အောင်ဆိုရင်သူစောင့်မှာဖြစ်ပါတယ်ဒါကြောင့်မို့ဒါဝိဒ်ရဲ့တက်တာထဲမှာဖယားအသံကိုဦးစားပေးတဲ့အခါမှာအဲ့ဒီအာမလက်တွေစီပါသွားတဲ့ပစ္စည်းဥစ္စာတွေသူ့ရဲ့ဇနီးမယားတွေခလေးတွေသူ့နောက်လိုက်ရဲ့ဇနီးမယားတွေခလေးတွေအားလုံးကိုပြန်လည်ရရှိခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။ဒါကြောင့်မို့ဒါဝိဒ်ကသူ့ရဲ့ဘဝတက်တာထဲမှာဖယားအသံကိုဦးစားပေးပြီးတော့အသက်ရှင်တဲ့အခါမှာသားစဉ်မြေဆက်ကောင်းကြီးခံစားရပါတယ်။ရှောလူရဲ့တက်တာထဲမှာတော့သူသေဆုံးပြီးတဲ့နောက်ပိုင်းမှာသူ့မှာသားစဉ်မြေဆက်ကောင်းကြီးမင်္ဂလာမရှိတော့ဘူး။ဘာကြောင့်လဲဆိုရင်တော့ဖယားအသံနဲ့အသက်မရှင်သောကြောင့်ဖြစ်တယ်။စိတ်ခံစားမှုကိုဦးစားပေးပြီးတော့အသက်ရှင်သောကြောင့်ဖြစ်ပါတယ်။ချက်သုံးညောစီတိုင်းကျွန်တော်တို့ဘဝတက်တာထဲမှာမိမိရဲ့စိတ်ခံစားမှုကိုဦးစားပေးပြီးတော့အသက်ရှင်မယ်ဆိုရင်ကျွန်တော်ဘာမှလှုပ်ချင်မှာမဟုတ်တော့စိတ်ပြက်လက်ပြက်နဲ့ဘဝယူညီးငွေစွာနဲ့ခါးသီးစွာနဲ့သင်ကနေ့တိုင်းဖြတ်တန်းရမှာဖြစ်ပါတယ်။ဒါကြောင့်မို့လူစွာစိတ်ခံစားချက်ရှိပါတယ်။အခက်ခဲတွေကြုံတွေ့တဲ့အခါမှာဝမ်းနည်းစရာတွေကြုံတွေ့တဲ့အခါမှာကိုမနစ်သက်တဲ့အခြေအနေနဲ့ရင်ဆိုင်ရတဲ့အခါမှာစိတ်ခံစားမှုမကောင်းတာဖြစ်တတ်ပါတယ်။တို့ရတွင်အဲ့ဒီမကောင်းတဲ့စိတ်ခံစားမှုကိုရှေ့တန်းတင်ပြီးတော့အသက်မရှင်လိုက်ပါနဲ့။ဖျားနှုတ်ကပတ်တော်စကားသံကိုသာဦးစားပေးပြီးတော့အသက်ရှင်လိုက်ပါ။ဒါကြောင့်မို့သင်ကစိတ်ခံစားမှုကိုဦးစားမပေးဘူး။ဖျားသခင်နှုတ်ကပတ်တော်ကိုပဲဦးစားပေးပြီးတော့အသက်ရှင်မယ်ဆိုရင်ဖျားသခင်ကသင်အားဖြင့်ကြည်တော်မှုတွေကိုလှုပ်ဆောင်မှာဖြစ်ပါတယ်။သင်ရဲ့သားစဉ်မြေဆက်ကလည်းဖျားသခင်ကောင်းကြီးမင်္ဂလာနဲ့ပြည့်ဝစွာခံစားမယ်ဆိုတဲ့အကြောင်းကိုဝင်းကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။